အားလုံးပဲမင်္ဂလာပါ IVM မြန်မာ Audiobook Channel မှာကြိုဆိုပါရစေကျွန်တော်ခုဖတ်ပြပေးမှာကတော့ဒေါက်တာမြင့်တွင်စစ်ပညာရေးသားထားတဲ့စစ်ပညာဤတန်းအတွက်တစ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်းဆုံးအာယုံခံခြင်း Sensation ကျမ၏ခွေးကလေးကိုကျမလက်တို့ဖြင့်ထိတွေ့ကင်တွယ်ကြည့်လိုက်ပါလေခွေးကလေးသည်မြက်ခင်းပေါ်တွင်လူးလိမ်နေခဲ့၏သူ၏ခြေလက်တို့ကြက်သားတို့ကတရားမှုအဖြစ်နှင့်ဖြစ်သည်ကိုတွေ့ရ၏သူပုံမှန်ကိုကျမလက်ချောင်းတို့ဖြင့်တက်နိုင်သည်မျှစမ်းသပ်ပုံဖော်ကြည့်ခြင်းမိတို့နှင့်သူကိုတက်နိုင်သလောက်ညင်သာစွာပုတ်သက်တို့ထိတွေ့ကြည့်မိသည်သူသည်ကျမစီတို့နီးကွက်စွာတို့ဝင်လာခဲ့ပြီးကျမလက်တွင်းတို့ညင်သာစွာတို့ဝင်လာခဲ့သည်သူအမေသူဘဝသူရှာတို့ကပါကျမလက်ထဲသို့တို့ဝင်လာရခြင်းကိုသဘောတွေ့နေရန်ရှိလေသည်သူသည်စကားပြောတတ်ခဲ့မည်ဆိုလျှင်သူ၏ဒုက္ခပုံသည်သူကိုနှုတ်ညက်စွာထိတွေ့ပေးခြင်းကနေရရှိသည်ဟုပြောလိမ့်မည်ဟုထင်ပါသည်အထက်ကစာပိုက်လေးသည်ဟယ်လင်ကယ်လာ၏ကျမနေသည့်ကဘာ The Wolf I Live In ဆိုသည့်စာအုပ်အစနီးတန်းပြုတ်ခဲ့သည့်စာပိုက်လေးပင်ဖြစ်သူမ၏ကဘာသည်လူများစု၏ကဘာနှင့်လုံးဝခြားနားခဲ့ရပါသည်ကဘာ၏ကိုသူမမျက်စိဖြင့်မမြင်နိုင်သလိုနားဖြင့်လည်းမကြားနိုင်ခဲ့ပါအဘယ်ကြောင့်ဆိုသောသူမသည်မျက်မမြင်နားမကြားတယောက်ဖြစ်နေခဲ့၏ဖြစ်သည်တို့တိုင်သူမသည်ကဘာလောကကြီးအကြောင်းကိုအထီးတွေ့အာယုံတို့ကတဆင့်သိယူခဲ့ရသည်အမြအယုံနဲ့အကြအယုံတို့မရခဲ့တော့လဲအယုံ၅ပါးလုံးခံစားနိုင်သည့်အခြားသူတို့ကကဘာကြီးကိုချစ်မြတ်လို့ဒီထက်မလျှော့ပဲသူမနှစ်သက်မြတ်လို့နိုင်ခဲ့ပါသည်ဤကဘာကြီးတွင်သူမရှင်သန်နေထိုင်နိုင်ခဲ့ပါသည်ထို့သို့နေထိုင်နိုင်ခဲ့ခြင်းမှာသူမတွင်ကြံရှိသည့်အခြားအယုံတို့ကထို့သို့နေထိုင်နိုင်အောင်လုပ်ပေးနိုင်ခဲ့ပြီဖြစ်သူမဆောက်ထဲမှာကောက်နှုတ်ချက်တို့တွင်ရင်းအယုံတို့အားသူမမိတို့အသုံးပြုခဲ့သည်ဆိုသည်ကိုဖော်ပြထား၏အထီးတွေ့အာယုံတို့ဖြင့်ကျမမိတ်ဆွေတို့၏မျက်နှာတို့ကိုကျမမှတ်မိနေသည်အမျိုးမျိုးသောအရာဝတ္ထုတို့၏မြင်းဖြောင်မြင်းကွေးများမျက်နှာပြင်များအားလုံးမြေဩဇာကောင်းသည့်မြေကြီးပန်းမွင့်ကလေးတို့၏အနုစိတ်သည့်ပုံတံတပင်တို့၏စမ်းချည်သည့်ပုံတံလေးတိုက်ခတ်မှု၏ပြင်းရပမာဏစသည်တို့ကိုအထီးတွေ့အာယုံတို့အရကျမသိသည်အရာဝတ္ထုတို့၏မျက်နှာပြင်များလေတို့၏ပြောင်းလဲမှုတို့သာမကမရင်မတွက်နိုင်သည့်တုံခါမှုတို့မှလည်းကျမအာယုံသိသည်လမ်းလျှောက်မှထွက်ပေါ်လာသည့်တုံခါမှုတို့အရလျှောက်သူ၏အမှုအရာအသက်ကြာမှစသည်တို့ကိုကျမခံမှန်းသိရှိနိုင်ခဲ့သည်အိမ်တွင်လက်သမားတယောက်လှုပ်လှုပ်နေသလားစပက်ကြီးနားတွင်လားစသည်တို့ကိုအထောက်တုံခါမှုဘေးဒိုက်တုံခါမှုတွားတို့၏တုံခါမှုစသည်တို့ဖြင့်ကျမသိနိုင်သည်တူထုနေသလားလွှတ်တိုက်နေလားစသည်တို့ကိုတုံခါမှုတို့မှတဆင့်ကျမခံမှန်းနိုင်သည်ညနေခင်းတိတ်ဆိတ်နေချိန်တွင်နေ့ချိန်ထက်တုံခါမှုတို့နေသည်ထို့ကြောင့်ထိုချိန်များအတွင်းတွင်အနက်အယုံတို့ပေါ်ကျမပိုရီမိခွားသည်တခါတည်းရန်လင်းငင်နေသည့်အချိန်တွင်အနက်အယုံတို့သည်ကျမကိုကြေးလက်၏ထူးခြားသည့်လက္ခဏာတို့ကိုသိစေလောက်အုပ်စုဖွဲ့ကြသည်ရုပ်ပြတ်တော်ကြေးလက်ကစရိုးဆိုင်ပန်းဦးရင်စပကြီးဝတ္တချတော်တကားပွင့်နေသည့်လေထဲတစ်ခုစသဖြင့်အနက်တို့ကကျမကိုအုပ်စုဖွဲ့ညွှန်ပြပေးကြသည်အိမ်တိန်ထဲကိုဝင်လိုက်သည့်အခါမြေသည့်အိမ်မျိုးစားဖြစ်ကြောင်းအနက်တို့ဖြင့်ကျမသိသည်ရှေးဆန်သည့်ကြေးလက်အိမ်တစ်လုံးလားဆိုသည်ကိုကျမသတိပြုမိသည်အပေကြောင့်ဆိုသောထိုအိမ်တွင်တစ်ခုမကသည့်အနက်အလှော်တို့ရှိနေကြ၏ဖြစ်မိသားစုအဆက်ဆက်ထားရခဲ့သည့်ဆက်ခံမှုတစ်ပင်ပန်းပင်တို့ရေမွေးတို့အဝတ်ထည်ရင်းနှံတို့ဖြင့်ကျမကိုသိစေနိုင်သည်ဟယ်လင်ကလာသည်မွေးရပါနားမချသူမျက်စိမမြင်သူတယောက်တော့မဟုတ်ပေသူမအသက်တနှစ်နှစ်ခုနှစ်လသမီးအရွယ်လောက်တွင်ပြင်းထန်သည့်အဖျားယောဂါတစ်မျိုးခံစားရင်သူမကိုကဘာကြီးကနေတီးခြားကင်းကွာလို့နှိပါဖြစ်သွားသည့်မျက်မမြင်နားမချသူတို့ဖြစ်သွားစေခဲ့ခြင်းဖြစ်ခလေးဘွားကလေးကပင်ဟယ်လင်သည်သူမအတွက်ဆုံးရှုံးသွားခဲ့ရသည့်အာယုံတစ်ခုကိုအခြားအာယုံတို့နဲ့အစာထိုးရင်နေ့စဉ်လုံများလုံရန်တည်ယူခဲ့ရသည်သူမဖခင်၏မျက်နှာပုံစံကိုအမြင်အာယုံနဲ့မသိနိုင်ခဲ့ပေလက်ဖြင့်ထိတွေ့ခံစားပြီးသိရှိခဲ့ရ၏တကားဆောင်မိတ်တီကိုအတန်အာယုံဖြင့်မသိနိုင်ခဲ့ပေတုံခါမှုအာယုံခံပြီးသိရှိခဲ့ရ၏သူမမြည်သည့်နေရာရောက်နေသည်ဆိုသည်ကိုအမြင်အာယုံနဲ့သိရသည်မဟုတ်ပေသူမအိမ်ဝင်းထဲကနေရာတို့၏အနံ့ကိုခံကြည့်ပြီးသိရခြင်းဖြစ်ဟယ်လင်သည်သူမအတွက်တိတ်ဆိတ်နေသည့်ကမ္ဘာလောကကြီးတွင်ကျင်လျောင်ကြိုးစားခဲ့သောညလဲအခြားသူတို့နှင့်ဆက်သွယ်နိုင်ရန်အတွက်မစွမ်းသာဖြစ်နေခဲ့ရပေသည်လူတို့နှင့်ဆက်သွယ်ရေးမရဘဲတိကျဖြစ်နေခဲ့မှုကြီးကသူမကိုအလိုမပြည့်ခံစားမှုဒေါသခံစားပောက်ကွဲမှုတို့ဖြစ်စေခဲ့၏သူမအတွက်တခြားသူတို့နှင့်ဆက်သွယ်ရန်အရေးတကြီးလိုအပ်သည်ဆိုသည်ကိုနိုင်ဤနှင့်အမျှနေ့စဉ်သတိပြုမိခဲ့ပါသည်ဟယ်လင်းဖခင်သည်မိမိတို့သမီးလေးအတွက်အကူအညီပေးနိုင်ရန်ဆရာမတယောက်လိုနေပြီဆိုသည်ကိုသဘောပေါက်ခဲ့၏ဝရိယရှိရှိရှာဖွေပြည်သည့်နောက်သမီးလေးကိုကူညီနိုင်မည့်ဆရာမအန်နီဆူလဗန်ကိုတွေ့ရှိခဲ့၏အန်နီသည်နှုတ်ပြသည့်ဆီယာမာလေးတို့ဖြစ်ပြီးဟယ်လင်အတွက်အတားအဆီးဖြစ်နေသည့်အရာတို့ကိုဖြိုဖျက်ပစ်ခဲ့၏
Annie Yoshilabi de Canarami, Helene Leco Gami, a Yawitro Yamimago, Tengita Bazas Gane, Salon Bound de Makedi. Helene, Mimi Lachoni Rune, Sagalom Yasago, Salon Pouta Dole, Tola Chonshi Shamu Limiapien, a Yawitro Yamimago, Lacana Pianime, Namleke Devi. Tenere Annie, Helene o Yeringa Yzesia, Kodoki, Annie Yeda Jago, Popiali. Tima Helena, ye by go out drink, Macquart Quaggle, letter papier. So can kinda lay, ye bago punani. Ye ero macquatedo, pantralabi, macquabi dodge night. W. A. T. E. Yahoo. Helene donated the letter pago, gammy, chama salon bomb galadi. Helema, yo dear aunt and abbey, macquago luchalega, chatted the daughter ghetto, meta yenedi. To my minari, nale mu yonji at the cook, dando kevadi. Totaknana ya sorry. Helene the yawdudo ye me, ludo ye me mago, tilo di sake. Lurane sato lo di sato. เจ้าเอ๋อตุ้มละบ่จัดทะเพียงน้าเลยผิดบ่ตั้วดีคันซ้ําหมดดีตุ้มอีจั่นชิเนดีอายุนุโกอะต้องบิบิกบ่าอีอยู่เมียนโนจินน้าเลยโลจินบวชตะช่าวลงตึนอยู่โลเซ่ชีจินโนตั่วตองอารุผิดสิแก่บาดีตังกัวเลกุเนตวินเฮลินเกลาดีเรคลิฟมาแคมลอตบ่อยากเฮยอีจองดีกบ่ากะเลท้าดีอะเมียวตะมีก้อเลยมะเดมะตะคุพี่บ่อยาบิดีนอกตุ้มดีกบ่าตะลอกะ มาซ้ํามาตันลูรุโกอาเปล่งซอนนายเหมี่ยวลิงซ้ายเสียมากะติกาติ๋ยวผิดละแก่บิฮันลิงเกลาอี้ซะแลนลีโกเปาะจะตะสิเปลี่ยนเปาะจะเนี่ยอายุชุชุยินเจ็ดสิติตูรุตั่วเจนนี่อายุเมียโกต้งบิบัวกะแก่โรอาจ่อล้วนหน่ายจองสันนมูนาปะเปาะสู่จะบาดิอีคันတွင်อายุคันจิ้นสู่ติมาบาเลจนเราอายุคันซ้ําหมู่โรมีโตลุลุจะตะเลสู่ติโกชုံกုံติ๋นปะตั๋วบามิละก้าวหนออายุนุเนี่ยที่จุขึ้นมาเป้เป้ผิดตอกทาบากะ ကျွန်တော်တို့အတွက်မြည်သီတို့ဖြစ်နိုင်ဒီကိုလဲဆွေးနွေးတင်ပြသွားပါမည်အာယုန်ခန့်ခြင်းဆိုဒီမှာအာယုန်ခန့်ခြင်းဆန်ဆေးရှင်းဆိုဒီမှာပြင်ပလောကမှာတရင်ချက်လက်များကိုအာယုန်ခန့်အင်္ဂါများတွင်ရှိသည်အာယုန်ခန့်ဆန်ဆန်ဆရီရီစတာကလက်ခံပြီးဦးနှောက်ကလက်ခံနိုင်သည့်ဘာသာစကားဖြင့်ပြောင်းလဲ၍ဦးနှောက်စီတို့ပိုပေးသည့်ဖြစ်စဉ်တို့ဖြင့်ဖြစ်ပါသည်ရင်းဖြစ်စဉ်တို့ကိုခြုံပြီးအ
ပဝင်းချင်းကလှုပ်ဆောင်မှုအာယုံများအားလုံးပါဝင်ပါသည်အာယုံခံစားခြင်းရရှိရန်အာယုံခံစားခြင်းရရှိရန်ကျွန်ုပ်တို့တွင်လှုပ်ဆောင်မှုများကိုထောင်လန်းနိုင်သည့်စနစ်တစ်ခုနှင့်ထောင်လန်းရရှိသည့်အရာများကိုအုံနောက်ကနားလည်မိဘာသာစကားဖြင့်ပြောင်းလဲနိုင်သည့်စနစ်တို့နှမျိုးလုံးရှိရပါမည်ကျွန်ုပ်တို့၏အာယုံခံအင်္ဂါတို့သည်တဘာဝအရအီရွယ်ချက်နှမျိုးလုံးကိုလှုပ်ဆောင်ပါသည်၎င်းတို့သည်အလင်းအောင်အတန်အနက်အရသာအပူအေးနှင့်အခြားအချက်ပြတ်များဖြင့်ပြောင်းလဲပေးဖို့ရာတွင်ထူးချွန်ကြ၏အာယုံခံမှုဖြစ်စဉ်အသွင်ပြောင်းခြင်း transaction ရှော့ချခြင်း rejection process စာဝတ်ဖြင့်ကုတ်သွင်းခြင်းကုတ်တင်ကျွန်ုပ်တို့အာယုံခံအင်္ဂါများတွင်ပတ်ဝန်းကျင်မှရသည့်အာယုံသတင်းချက်လက်များကိုလက်ခံပြီးလိုသလိုစီမံပြုပြင်မှုများပြုလုပ်နိုင်သည့် receptor ခေါ်အာယုံခံဆဲများပါရှိကြ၏အာယုံခံအင်္ဂါအသီးသီးတွင်ရှိသည့်ယင်းထုပြုဆဲများသည်အတန်လိုင်းအနက် molecule စသည့်ကွဲပြားခြားနားသောလှုပ်ဆောင်မှုအာယုံတစ်ခုစီကိုတုံ့ပြန်ပါသည်အသွင်ပြောင်းခြင်း transaction ဟုခေါ်သည့်ဖြစ်စဉ်ရအာယုံခံဆဲများသည်နှုတ်ဆော်မှုတို့ကိုအုံနောက်စီပို့လွှင့်ပြီးအာယုံကြောဆိုင်ရာနှုတ်ဆော်မှု neural impulse များအဖြစ်အသွင်ပြောင်းလဲပြီးဥပမာအကြအာယုံခံစားရင်နားအတွင်းမိုက်တွင်ရှိနေသည့်တင်းငယ်သော receptor ဆဲလေးများတွင်အတန်လိုင်းတို့ကြောင့်ဖြစ်ပေါ်သည့်တုံ့ခါမှု mechanical vibration များကိုလျှက်စစ်ဓာတုဆိုင်ရာအချက်ပြ electrochemical signal များဖြင့်အသွင်ပြောင်းပြီးထို့အချက်ပြ signal များကို neuron ဟုခေါ်သည့် nerve cell တို့ကတဆင့်အုံနောက်ထဲသို့ပို့ဆောင်ပေးသည်တရဝမျိုးစေ့များအလုံးကဘာပေါ်တွင်အသက်ရှင်ရပ်တည်နိုင်ရန်သတင်းချက်လက်များကိုထိန်းချုပ်ပေးမည်သို့မဟုတ်အားမြင့်ပေးမည်လယ်ရေးစဉ် receptor များစင်ကဲပြောင်းလဲပါရှိဥပမာသိငတ်တို့တွင်ဆူးရှသည့်အမြင်အယုံရှိတော်လဲအနက်ခံသည့်အယုံသည်ညံ့ဖြင်းအလားတူစွာပင်လူသားသည်လည်းခဲလွန်ရောင်ကြီးအနီးအောက်ရောင်ကြီးတို့ကဲ့သို့လှုံ့ဆော်မှုများကိုအယုံမခံနိုင်တော်လဲကြည်လင်သည့်ညရင်ထွန်းထသည့်မိုင်30ဝေးကဖျောင်းနိုင်မိကို၎င်းတိတ်ဆိတ်သည့်အချိန်ပေး20အကွာမှနာရီဆက်တန်ကို၎င်းအခန်း6ခန်းကျော်ကရေမွေးတစ်စက်၏အနံ့ကို၎င်းအာယုံခံနိုင်ပေသည်ကယ်လင်ဒါ1962အာယုံများကိုရှော့ချသည့်ဖြစ်စဉ် rejection process တွင်ကျွန်ုပ်တို့သည်မိမိစီဝင်လာသည့်အာယုံများကိုစိတ်ယူနိုင်အောင်သမကအာယုံကြောဆိုင်ရာနှုတ်ဆွမှု neural impulse တစ်ခုအုံနောက်စီမပို့ခင်အာယုံများကိုခွဲခြမ်းစိတ်ပြပြီးလဲကြည်ဤသို့ခွဲခြမ်းစိတ်ပြရှိစေကြည့်မှုကို
ုံနောက်ဖွဲ့စည်းအတွင်းတွင်ရှိသည့် IAS Reticular Activating System ကလှုပ်ဆောင်၏ IAS စနစ်သည်ဝင်လာသည့်တည်ရင်အချက်လက်အာရုံများကိုအရေးကြီးမကြီးဆုံးဖြတ်ပါသည်အရေးကြီးမည်ဆိုရင်၎င်းတို့ကိုအုံနောက်ကြီးပိုင်း Cerebral Cortex တွေကိုဖြတ်တန်းစေပါသည်ဤသို့ရွေးချယ်စစ်ဆေးသည့်ဖြစ်စဉ်ကြောင့်ကလေးငယ်ရှိသည့်မိဘတို့သည်အချက်ပေးအော်အတများကားတများစုရှာသည့်စတူဒီယိုသချင်းတံများကြားတွင်အိတ်နိုင်တော်လဲမိမိတို့ကလေးငယ်လေး၏ဧကနေငိုတံတူတူလေးကြောင့်နှုတ်ထလာစေနေပါသည်။အုံတော်သည်ဝင်ရောက်လာသည့်အာယုံများဥပမာအတန်အနက်စသည့်အာယုံများကိုမြည်တို့ခွဲခြားသိရှိနိုင်ပါသည်။ထို့သို့ခွဲခြားနိုင်ခြင်းမှာကုတ်တင်လို့ခေါ်သည့်အုံနောက်ကနားလည်သည့်စာဝတ်ဖြင့်ကုတ်သွင်းခြင်းဖြစ်စဉ်ကြောင့်ဖြစ်တိတိကျကျတသက်မမှန်အာယုံခံစားမှုတစ်ခုအတွက်ကုတ်တင်လို့ရန်အာယုံခံဆဲအရေအတွက်နှင့်အမျိုးအစားပေါ်မူတည်ပါလိမ့်မည်။တနည်းအားဖြင့်အတန်နှင့်အနှံ့တို့ကိုခွဲပြားချမ်းသာသည့်အာယုံများဖြင့်အတိပ္ပယ်ကောက်ယူပါသည်။ယင်းသည်၎င်းတို့ကိုနှိုးဆွပေးသည့်ပဝင်းကျင်လှုံ့ဆော်မှုကြောင့်မဟုတ်ဘဲအုံနောက်၏အစိပ်ပိုင်းမျိုးမျိုးကိုလမ်းကြောင်းမျိုးမျိုးကနေရောက်သွားသည့်တက်ဆိုင်ရာအာယုံကြောဆိုင်ရာနှိုးဆွမှုတို့၏ကုလုလှုပ်ရှားမှု Neural Impulse Travel များကြောင့်ပင်ဖြစ်။အာယုံသိစီ Sensory Threshold အကြအာယုံဆုံးရှုံးမှုရှိမရှိနားကြမကြစမ်းသပ်ရရင်အထူးကိုဆရာဝန်သည်အမျိုးမျိုးသောခွဲပြားချမ်းသာသည့်အတန်အနှိမ့်မြင့်အတိုးကျယ်တို့ကိုထုတ်ပေးနိုင်သည့်တုံးဂျန်နရေတာလေးကိုသုံးပါသည်။ဥပမာသင်သမီးငယ်ကလေးကိုနှစ်ချက်တက်စီပြီးတုံးဂျန်နရေတာလေးမှထွက်သည့်အတန်အတိုးကျယ်လေးများအမျိုးမျိုးကိုနားထောင်ခိုင်းပြီးပြီးရင်သူကနေဥစားကြသည့်အတိုးဆုံးအတန်လေးတစ်ခုကိုညွှန်ပြခိုင်းပြီးယင်းလုံဆောင်မှုသည်သူထောက်လန်းနိုင်သည့်ကလေး၏ပဂရိအာယုံသိစီ Absolute Threshold ဖြင့်ဖြီး။တနည်းအားဖြင့်ဒါသူအာယုံသိနိုင်သည့်သူ၏အသေးဆုံးအတန်ပမာဏSmaller magnitude of sound ပင်ဖြစ်သမီးလေးခွဲခြားအယုံတည်စီ different threshold ကိုစမ်းသပ်ရန်စမ်းသပ်သူသည်အတန်အတိုးကျယ်ပြောင်းလဲမှုအသေးလေးတစ်ခု a small change in volume ကိုကလေးအားနားထောင်ခိုင်းပြီးယဉ်ချာနာမှုလေးကိုကလေးကသိရလားဟုမေးမိသင်သမီးလေးအယုံတည်စီကိုမှတ်သားထားပြီးပုံမှန်လူတို့၏အကြအယုံတည်စီနှင့်နှိုင်းယှဉ်ကြည့်ခြင်းဖြင့်သမီးသည်အကြအယုံဆုံးရှုံးမှုရှိသလားရှိတယ်ဆိုရင်ဘယ်လိုဆုံးရှုံးသလဲတိုက်တာနိုင်ပါသည်အယုံတီစီတို့သည်အကြအယုံများနဲ့မကပါအမြအယုံအရသာအနက်နှင့်အရေပြအယုံတို့တွင်လည်းအယုံတီစီများရှိကြ၏စင်စရာဖြင့်အယုံခံမှုနယ်ပယ်အားလုံးတွင်ပြုလုပ်ထားသည့်သုတေသနများသည်မူလကအယုံတီစီများကိုလေ့လံမှုမှနေစတင်ခဲ့ခြင်းဖြစ်လူတို့၏အယုံတီစီများတစ်ချိန်နှင့်တစ်ချိန်ကွဲပြားနိုင်သလားအယုံခံစားနိုင်မှုသည်လူတို့တွင်သူ၏ရုပ်ပိုင်းအခြေအနေရကွဲပြားနိုင်သည်တချို့ဇေဝများတောက်ထားခြင်းသည်လူတူ၏ပုံမှန်အာယုံတည်စီကိုပြောင်းလဲသွားစေနိုင်။သင်နေဖြင့်ပြင်းမအာယုံများမရအောင်ဖြတ်တောက်ပိတ်ဆို့ထားမှု sensory deprivation ခံထားရရင်သင်အာယုံတည်စီများသည်ပုံမှန် normal အောက်ကိုကျရောက်နေပါလိမ့်မည်။အာယုံခံစားမှုဆိုင်ရာတပ်ပါရပြုခြင်း sensory adaptation လူတစ်ယောက်အားလှုံ့ဆော်မှုတစ်ခုကိုတသက်မတည်းအချိန်ကြာမြင့်စွာတင်ပြထားသည့်အခါစိတ်ဝင်စားစရာကောင်းသည့်အရာတစ်ခုဖြစ်ပေါ်ပါလိမ့်မည်။အယုံခံမှုတွင်ပါဝင်သည့်အဖွဲ့အစည်းများသည်ထိုလုံဆောင်မှုအပေါ်ကျွန်ုပ်တို့သတိပြုနေသည်ကိုမေ့လျော့သွားစေပါသည်။ဤဖြစ်စဉ်ကိုအယုံခံစားမှုဆိုင်ရာတပ်ပါရပြုခြင်း sensory adaptation ဟုခေါ်၏။ဥပမာအကယ်၍သင်အားနားထောင်စေရန်အတန်တန်ကိုအချိန်ကြာမြင့်စွာတသက်မတည်းပေးထားမည်ဆိုလျှင်သင်အကြအယုံခံဆဲတို့သည်၎င်းတို့ကနေအုံနောက်စီပို့သည့်နှုန်း firing rate ကိုချော့ချပစ်ပါလိမ့်မည်။တနည်းအားဖြင့်ရင်းတန်သည့်ပိတ်ထားဖဲထားလိုက်သည်ကဲ့သို့ဖြစ်သွားပါလိမ့်မည်။ဥပမာရင်ပေါ်တက်ခါစလင်းရင်ဆက်တံကိုသတိပြုမိတော့လဲကြာလာသည့်အခါလင်းရင်ဆက်တံမိနေသည်ကိုစိတ်ကသတိမရဘဲဖြစ်သွားခြင်းဖြစ်ရမျိုးကြုံမှုကောင်းကြုံမှုပါလိမ့်မည်။ရင်ဖြစ်သည်အာယုံခံစားမှုဆိုင်ရာတပ်ပါရပြုခြင်း sensory adaptation သဘောပင်ဖြစ်သည်။အာယုံခံစားမှုအဖွဲ့အလုံးသည်တပ်ပါရပြုခြင်းကိုပြသ၏။သို့သောအနက်နှင့်အထွတ်အထိပ်ကဲ့သို့သောတချို့သောအာယုံများကိုအလင်းမြန်တပ်ပါရပြုနိုင်တော့လဲနာကျင်မှုတို့ကဲ့သို့သောအာယုံများကမူတပ်ပါရပြုရန်နှိမ့်၏။ထက်တလဲလဲဖြစ်ပေါ်နေသောအာယုံများလှုံ့ဆော်မှုများအပေါ်အလေးထားမှုလျှော့ချပစ်လိုက်ခြင်းဖြင့်အာယုံခံစားမှုတက်ပါရပြုခြင်းသည်ကျွန်ုပ်တို့ကိုတခြားသောထူးဆန်းသည့်လှုံ့ဆော်မှုတို့ပေါ်နှိုးချနေစေရန်အခွင့်အရေးရစေပါသည်။ထို့ကြောင့်သင်သည်မိဖို့တဲသို့လမ်းလျှောက်ဝင်းချိန်တွင်လက်လက်ဆက်ဆက်ဖုတ်ထားသည့်ကွကီနန်တို့စားကျင်စပွဲထွက်ပေါ်နေ၏။သို့သောမိဖို့တဲတွင်အချိန်ကြာမြင့်စွာမုတ်ဖုတ်နေသည့်မုတ်ဖုတ်သမားတို့မူရင်းနှံ့တို့ကိုသတိပြုမိတော့မည်မဟုတ်ပေ။အမြင်အာယုံခံခြင်းအလင်းရောင်သည် electromagnetic spectrum အပိုင်းတစ်ခုဖြစ်သည့်စွမ်းအင်ပုံစံတစ်ခုဖြစ်အလင်းရောင်၏လိုင်းအလျားသည်၎င်း၏အယောင်အတွေးကိုပြတ်ထန်းပေးပါသည်မျက်စိအလုပ်သည်အလင်းရောင်ကိုဖမ်းယူပြီးအမြင်အာရုံဆဲများပေါ်ပုတ်ပေးရမည်ဖြစ်အမြင်အာရုံခံဆဲတို့သည်သူ့စီရောက်လာသည့်အလင်းစွမ်းအင်တို့ကို
အာယုံကျောဆိုင်ရာနှုတ်ဆွမှုနူရယ်အင်ပတ်စ်များဖြင့်ပြောင်းပေး။မျက်စိအဓိကဆိပ်ပိုင်းများတွင်မျက်ကြည်လွာခေါနီယာမျက်ဖြူပိုင်းစကယ်လီယာတငယ်အိမ်ဖြူပယ်မျက်နှာဝန်းအိုင်ရစ်မမ်ဘလူးလန့်စ်နှင့်မြင်လွာရက်တီနာတို့ပါဝင်ပါသည်။မျက်ကြည်လွာခေါနီယာဆိုသည်တွင်မျက်လုံး၏ရှေ့ဘက်ကအလင်းရောင်ဝင်ရာကြည်လင်ပြီးဖောင်းနေသည့်အရာလေးဖြစ်မျက်ဖြူပိုင်းစကယ်လီယာဆိုသည်မှာမျက်လုံး
retina ပေါ်ပေါ်ရင်များကြောင်ချိန်ကြီးပေးမိဖောင်းပြင်ပြနိုင်သည့်အဖွဲစည်းတစ်ခုဖြစ်မျက်နှာဝန် iris အယောင်ရှိသည့်ကြွက်သားလိုရှိပြီးတငငိန်ဖြူဖဲကိုဝိုင်းရံထားပေးသည်အရာဝတ္ထု၏ပုံရင်းသည်အလင်းဆွဲရည်နှင့်ဖြင့်မျက်စိ၏မျက်ကြည်လွှာကိုဖျက်ပြီးတငငိန်မှန်ဘလူးတို့မှတဆင့်မြင်လွှာပေါ်သို့ရောက်လာသည်မြင်လွှာပေါ်ကျသည့်ပုံရင်းတို့ကိုအာရုံကြောဆိုင်ရာနှုတ်ဆွမှုများဖြင့်ပြောင်းလဲပြီးအမြင်အယုံနှက်ကြောမှတဆင့်အုံနောက်သို့တည်ပို့ပေးသည်မြင်လွှာ retina ကတော့မျက်လုံးအတွင်းနောက်ဘက်အပိုင်းဖြစ်ပြီးသူတွင်အမြင်အယုံခံဆဲများပါဝင်နေ photoreceptor များဟုလည်းခေါ်သည့်အမြင်အယုံခံဆဲတို့သည်အချောင်းပုံနှင့်လုံးချုံပုံပုံများဖြစ်ကြ၏အချောင်းပုံဆဲ rods များသည်အလေးရောင်ကိုတုံ့ပြန်လွယ်ပြီးညခါများတွင်ပင်ကျွန်ုပ်တို့ကိုမြင်စေရန်တာဝန်ယူ၏လုံးချုံပုံဆဲ cones များသည်တောက်ပသည့်အလင်းရောင်ရှိသည့်အခြေအနေတွင်အထူးပြုလုပ်ထားသောအရာတို့ဖြစ်ပြီးကျွန်တော်တို့ကိုနိနိကကအသေးစိတ်မြင်ရစေရန်တာဝန်ယူပေသည်အဓိကအမြင်အာရုံဆိုင်ရာပြဿနာများတွင်အဝေးမုန်ခြင်း myopia အနီးမုန်ခြင်း hyperopia preopia တို့ပင်ဖြစ်ကြသည်အဝေးမုန်ခြင်း myopia ဆိုသည်တွင်မျက်လုံး၏မှန်ဘလူးများကပုံရိပ်ကို retina မျက်စိမြင်လွှာပေါ်သို့ရောက်စေရန်မချိန်နိုင်တော့ဘဲမျက်စိမြင်လွှာရှေ့ရောက်အောင်ပုံရိပ်ဖန်တီခါတွင်ဖြစ်ပေါ်၏ထို့ကြောင့်အဝေးမုန် near sightness ဖြစ်စေ၏အနီးမုန်ခြင်းhyperopia ကတော့မျက်လုံး၏မှန်ဘလူးတို့သည်ပုံရိပ်ကိုမျက်စိမြင်လွှာနောက်ရောက်စေရန်ပုံရိပ်ဖမ်းပိတ်သည့်အခါအနီးမုံ far sightedness ဖြစ်စေ preopia တွင်အသက်ကြီးလာ၍မျက်လုံးမှန်ဘလူးတွင်မကျော်လာသည့်အခါတွင်ဖြစ်ထို့အခါတွင်အနီးနားကအရာဝတ္ထုများကိုမြင်အောင်မကြည့်နိုင်တော့ပေမျက်လုံး၏မြင်လွှာသည်ကွဲပြားသည့်ဆဲအမျိုးအစားများရှိပြီးရှုပ်ထွေးသည့်အဖွဲ့အစည်းဖြစ်သည်အချောင်းမုံဆဲနှင့်လုံးချုံမုံဆဲတို့သည်အရေးကြီးဆုံးဖြစ်အကြအာယုံခံခြင်းအကြအာယုံခံခြင်းကို audition ခေါ်သည်အရာဝတ္ထုတို့၏တုံ့ခံမှုကြောင့်ဖြစ်ပေါ်စေသည့်လေထဲမှအလွန်လျင်မြန်သည့်ဖိအားပြောင်းလဲမှုလိုင်းတို့ကိုအတန်အနှိမ့်မြင့်ဖြင့်ခံစားသတိပြုမိစေပါသည်အတန်၏ချိန်နှုန်း frequency ကို circuit per second ဖြင့်တိုင်းတား၏လိုင်း၏လွှဲကျယ်သည်အတန်၏ကျယ်လာမှုအာယုံကိုခံစားစေပြီး၎င်းတို့ကို decibel များဖြင့်တိုင်းတားပါသည်နားအဖွဲ့အစည်းတွင်အပြစ်နရွက်ပိုင်းဖင်နာနစီ eardrum oxygen over window နားတွင်းပြွန်လိန်ကော့ clear တို့ပါဝင်ပါ၏အပြင်နရွက်ပိုင်းဖင်နာဆိုသည်မှာနား၏အပြင်ဘက်တွင်မြင်နိုင်သည့်နရွက်ပိုင်းဖြစ် oxygen တွင်ပါသည့်တူပုံနတွင်းယို melas ပေပုံနာတွင်းယို incus နှင့်နင်းကွင်းယို stape တို့ကနေအသက်၏တုံ့ခံမှုကိုအလင်နာ middle ear တစ်လျှောက်ပို့လွှင့်over window over window ဒီအလယ်နာ middle ear နဲ့အတွင်းနာ inner ear ကိုခြားပေးတဲ့အမိပါဖြစ်နားအတွင်းပြွန်လင်း cochlea ဆိုဒီမှာအတွင်းနာကိုဖွဲ့စည်းထားတဲ့အဖွဲ့အစည်းဖြစ် cochlea ဤအဓိကအဖွဲ့အစည်းတွင် basilar membrane နဲ့အကြားအာရုံခံဆဲ hair cell တို့ပါဝင်သည်အနက်နဲ့အရသာအနက်အာရုံ olfaction နဲ့အရသာအာရုံ gestation တို့ဒီတစ်ခုနဲ့တစ်ခုနီးကပ်စွာအပြန်အလှန်ဆက်နွယ်နေပြီး၎င်းတို့ကို chemical sense ဓာတုဆိုင်ရာအာရုံများဟုခေါ်၏အရသာကိုအာရုံခံသည့်ဆဲတို့မှာရှာပေါ်နှင့်လဲချောင်းထဲတွင်ရှိအရသာခံဆဲသည်အဓိကအရသာ၄မျိုးဖြစ်သည့်အငယ်အချို့အချင်းအခါအရသာတို့ကိုတုံ့ပြန်ပြီးအရသာခံစားနိုင်ကာကြီးရှာ၏ခြေပိုင်းသည်အချို့တက်နှင့်အငံတက်ကိုအာရုံအသီးဆုံးဖြစ်ပြီးဘေးနှစ်ဖက်မှာအချင်းတက်ကိုအာရုံအသီးဆုံးဖြစ်ကာနောက်ဖက်ပိုင်းမှာအခါတက်ကိုအာရုံအသီးဆုံးဖြစ်သည်ခါခွေးအရသာခံဘူးလေး၏အသေးစိတ်ပုံအနက်အာယုံခံဆဲတို့သည်နှာခေါင်းပေါက်၏ထိပ်ဘက်ပိုင်းတွင်တည်ရှိသည့်အနက်အာယုံခံ epithelial အလွှာ olfactory epithelial ထဲတွင်ရှိကြ၏သီအိုရီအရကျွန်ုပ်တို့သည်အမျိုးမျိုးသောအနက်တို့ကိုအာယုံခံနိုင်အဘယ်ကြောင့်ဆိုသောသုံးဖက်မြင်အနက်အာယုံ molecule 3 dimensional odor molecule အသီးသီးကိုအာယုံခံဆဲအမျိုးအစားတစ်မျိုးထဲတွင်သာထည့်သွင်းထား၏ဖြစ်ခန္ဓာကိုယ်၏အာယုံခံမှုခန္ဓာကိုယ်၏အာယုံခံမှုများမှာအရေးပြား၏အာယုံခံခြင်းအနေထားဟန်ချက်ညီမှုကိုအာယုံခံခြင်း၊ဗ
vestibular sense နဲ့ရွေးရှားမှုတို့တည်သောအာယုံခံစားခြင်းခဏတည်းဆက်လို့ဖြစ်ကြ၏အရေးပြားဤအာယုံခံစားမှုများမှာဖိအားအပူချိန်နှင့်နာကျင်မှုတို့ကိုခံစားသည့်ခံစားမှုများပါဝင်အရေးပြားဤအာယုံခံမှုများသည်ကိုယ်ရင်းအင်္ဂါများကိုကာကွယ်ပေးဖို့များသာမကအသက်ရှင်သန်မှုအတွက်အခြေခံသတင်းချက်လက်တို့ကိုလည်းပေး၏အရေးပြားဤအာယုံခံမှုများတွင်ဖိအားအနှွေးတက်အေးတက်နှင့်နာကျင်မှုတို့ပါဝင်သည်အရေးပြားအာယုံ nerve free nerve ending တို့သည်ဖိအားနှင့်နာကျင်မှုတို့ခံစားသည် free nerve ending တို့အပြင်Mesonas, Corpus Gane, Marcus Dido di le, a tea drip piago, Ion Kanzadi. Abu Jango, a ye bai a bola shi, mainly a suba as sonoga Ion didi. Festibula Ion Kanzamu sodima, Miswea, Domemi Ionone Salimbi, Kanagoitinia, Timu, Orientation, Yetimu, Possession, and Neataro Ion Kanzamu in pity. Ye Kanzamu di, Kanagoi, Hanjani Mushimshigo, Tina di Kanzamu lepi.ဟန်ဂျန်ညီမှုကိုထောက်လန်းနိုင်သည့်အင်္ဂါအစုဝေးလေး vestibular apparatus ဒီအတွင်းနာ inner ear ထဲတွင်တည်ရှိသည်၎င်းကိုသိငယ်သည့်အာရုံခံအင်္ဂါနှစ်ခုနှင့်ဖွဲ့စည်းထား၏၎င်းတို့မှာ semicircular canals နှင့် vestibular sacs တို့ဖြစ်ရွေးရှားမှုကိုသိသည့်အာရုံခံစားမှု kinesthetic sense သည်ဩနောက်စီတို့ခန္ဓာကိုယ်၏ရည်တည်နေသည့်အနေအထား၊ကိုင်းညွတ်မှုအနေအထားတို့နှင့်ပတ်သက်သည့်သတင်းချက်လက်တို့ပေးပါသည်၎င်းပြင်ခန္ဓာကိုယ်ရွေးရှားနေမှုနှင့်ပတ်သက်သည့်သတင်းချက်လက်များကိုလည်းပေး၏ရွေးရှားမှုကိုတည်တည်အာရုံခံဆဲလို့သည်ခန္ဓာကိုယ်၏ကြွယ်သားများအဆက်များအရွယ်များတလျှောက်ပြည့်နှံ့တည်ရှိပေသည်ခန္ဓာကိုယ်အနေထားရည်တည်မှုကိုအာရုံတည်တည်အာရုံခံဆဲများသည် vestibular sacs နှင့် semicircular canals တို့အတွင်း၌တည်ရှိသည်ဥကောင်းထောင်လိုက်ခြင်းတွင် vestibular hair cell များ၏အနေထားကိုပြသည်ဥကောင်းကိုရင်းလိုက်ခြင်းကြောင့် semicircular canal အတွင်းမှအရည်များက hair cell များကိုရွေးရှားကွေးညွတ်မှုကိုဖြစ်စေပြီးဥကောင်းဆောင်းသွားရိမ့်သွားခြင်းကိုသိစေသည်အာယုံများကိုခံစားမှုမပေးဘဲပိတ်ပင်ထားသည့်အခါကျွန်တို့တို့၏အာယုံများအလုံးကိုခံစားမရအောင်ပိတ်ပင်ဖြတ်တောက်ထားလျင်ဘာတွေဖြစ်မလဲ။ဘတ်တန်၊နှယ်ရုံနဲ့စကော့တို့သည်ဤကိစ္စနှင့်ပတ်သက်သည့်စမ်းသပ်မှုတစ်ခုကိုဂန်နဝင်မြောက်စမ်းသပ်ခဲ့ကြပါသည်။မက်ဂီတက်ကတို့မှအကြောင်းသားများကိုတစ်နှစ်ဒေါ်လာ20ထိုကိကအတော်များသည့်နေတောက်ကပေးပြီးစမ်းသပ်ခဲ့ကြခြင်းဖြစ်။အကြောင်းသားတို့လောရမီမှာအိယာပေါ်တွင်ဘာမှမလုပ်ရဘဲဇိမ်နှင့်အနားယူနေရန်ဖြစ်။သို့သောမြည်သည့်ဖိစီးမှုမျိုးမှမရစေရန်မည်သည့်အာယုံနှောက်ရှက်များမခံစားရစေရန်ပိတ်ကာထားပေးမည်၎င်းတို့ခန္ဓာကိုယ်ထံရောက်ရှိလာမည်ပြင်ပကအာယုံများကိုဖြစ်နိုင်သည်မျှလျှော့ပါစေရန်လှုပ်ထားခဲ့၏စမ်းသပ်ခံများကိုဘာကုန်းမျှမမြင်ရအောင်အလင်းရောင်မဖောက်နိုင်သည့်ပလတ်စတစ်မျက်နှာကများအဝတ်ခိုင်းထား၏လေးအေးပေးစက်၏အဆက်မပြတ်တဝီဝီမြည်တမ်းပဲကြားရစေသည်အခြားအတန်တို့တည်တည်ကြွယ်ကြွယ်မကြားရစေရန်လည်းလှုပ်ထား၏၎င်းပြင်၎င်းတို့ကိုယူပုံတံရေမြုပ်ကောင်းပေါ်တွင်အိတ်ခိုင်းပြီးချီလက်အိမ်များဆွပေးကကတုပြားဖြင့်လှုပ်ထားသည့်လက်ထိတ်တို့ခက်၍အထိအတွင်းနှင့်ပတ်သက်သည့်ခံစားမှုမရစေရန်တားဆီးထား၏။နိုင်နေငယ်ကြာလာသည့်အခါစမ်းသပ်ခံများမှပြင်းညင်းဝေလာပြီးစိတ်ကတိကောက်ဖြစ်လာကြ၏။၎င်းတို့အများစုဘာမှအာရုံခံစား၍မရသည့်ခံစားမှုမဲ့အချိန် Black Period ကိုကြုံတွေ့စပြုလာကြ၏။အာရုံခံစားနိုင်ရန်လှုပ်ဆောင်မှုတို့အဆက်မပြတ်ကင်းမဲ့လာခြင်းသည်၎င်းတို့အတွက်အမြင်ဆိုင်ရာအာရုံချောက်ချမှုအထိတွေ့ဆိုင်ရာအာရုံချောက်ချမှုအသံဆိုင်ရာအာရုံချောက်ချမှုများတွေ့ကြုံရသည့်စီဝါမပါသည့်ခရီး Dragless Trips ဖြစ်လာ၏အမြင့်ဆိုင်ရာအာယုံချောက်ချမှုများမှာ Geometry ပုံများအလင်းရောင်အဆက်ပြောင်များဖြစ်သို့သောစမ်းသပ်ခံတယောက်ကမူရှင်များသည့်သူပခုံးပေါ်ကျော်ပြီးအိမ်များရေးကြီးတုပ်ပြတည်နေကြသည်ကိုမြင်စမ်းသပ်ခံများစွာသည်ပထမနေ့တွင်ပင်စမ်းသပ်မှုမှနှုတ်ထွက်သွားကြ၏ငွေကြေးဆိုင်ရာမလုံးများဆက်ပေးတော်လဲလူနှင်းငယ်သာဒုတိယနေ့ပြီးသည့်အထိကျင်ရစ်ခဲ့သည်ကျွန်တော်တို့ခန္ဓာကိုယ်သည်ပုံမှန်လုံငယ်များလို့ရန်အာယုံခံစားမှုဆိုင်ရာလှုပ်ဆောင်မှုအချို့လိုသည်မှာထင်ရှားပေသည်အာယုံခံစားမှုဆိုင်ရာလှုပ်ဆောင်မှုများမရအောင်အခြေခံမြင့်စွာအာယုံတို့နှင့်ဖြတ်တောက်ထားလိုက်မည်ဆိုပါကမတရားဖွယ်ဖြစ်ပြီးဆိုးဝါးသည့်အကျိုးတက်ရောက်မှုများဖြစ်စေပါလိမ့်မည်တမင်ရည်ရွယ်၏အာယုံခံစားမှုများနှင့်အဆက်ပြတ်ထားခြင်းမူလအာယုံများနှင့်အဆက်ပြတ်ထားခြင်း sensory deprivation စမ်းသပ်မှုတွင်အလွန်အမင်းညှိငွေ့ဖွယ်ဖြစ်ခြင်းအာယုံချောက်ချားမှုများခံစားခြင်းရမန်ရံကတွင်ကြောက်စိတ်မုန်ခြင်းစသည့်အတွေ့အကြုံများကြောင်းသားများခံစားရတော့လေတပတ်တွင်လဲထိုကဲ့သို့အာယုံများနှင့်ဖြစ်တော်ခြင်းသည်အကျိုးရှိကြောင်းတွေ့ရသည်ဟုဆိုလျင်အံအားသင့်ဖွယ်ဖြစ်ပါလိမ့်မည်။1969နှစ်အစောပိုင်းလောက်တွင်ဂျွန်စီလီလီဆိုသည့်ဆက်ရောဂါဆရာဝန်တဦးသည်ရေငုပ်ခေါင်းစုပ်တစ်ခုကိုဝတ်ဆင်လျက်အမောင်းချထားသည့်စားရည်ကန်ထဲတွင်မိမိကိုယ်ကိုဝင်းစိန်ရေထဲတွင်ဘောလုံးမျောပြီးအာယုံခံစားမှုတို့နှင့်ဖြစ်ထားသည့်စမ်းသပ်မှုလုပ်ကြည့်ခဲ့ပါသည်။ရေထဲကိုဝင်းစိန်သည့်အခါစိတ်သည်ခန္ဓာကိုယ်ကထွက်သွားပြီးတခြားနေရာစီသို့ရောက်သွားကဖြစ်တည်မှုတစ်ခုတဖန်မွေးဖွားလာတဲ့ကဲ့သို့ကျွရသည်ဟုဆို၏။စာရေးကန်ဆိုင်ခြင်းကိုအပိတ်သူတို့က
ထိုအတွေ့အကြုံသည်အလွန်ပင်စိတ်ချမ်းမြေ့မှုရပြီးအပန်းပြေကထင်ရှားသည့်နှစ်သက်ဖွယ်စိတ်အာရုံတို့ရသည်ဟုဆိုပေသည်ဘတ်တန်ဟာရွန်နှင့်စကော့တို့၏စမ်းသပ်ခံတို့သည်မသားရပွဲအခြေအနေတို့တွေ့ကြုံခံစားရစဉ်တွင်လီလီတို့ကဲ့သို့သောစမ်းသပ်သူတို့အတွက်အဘဲကြောင့်တရားပွဲကြုံတွေ့ရပါသည်ထိုခြားနားမှု၏အဓိကအကြောင်းရင်းမှာ power of suggestion အညွန့်ခံမှု၏ပါဝါကြောင့်ဖြစ်ကောင်းဖြစ်ပေသည်ဘတ်တန်ဟာရွန်နှင့်စကော့တို့၏စမ်းသပ်မှုများတွင်စမ်းသပ်ခံတို့သည်ဘူးမတိပါမတိနှင့်မသားရပွဲအတွေ့ကြုံဖြစ်စေရန်မျှော်လင့်သွားစေ။အကြောင်းမှာ၎င်းတို့သည် Medical Release Fund ကိုလက်မှတ်ထိုးရန်ပေးထားသည့်အပြင်စိတ်ပီစီလာရင်နှိပ်ရန် Penis Button များလည်းပေးထား၏။ထိုရာများသည်မင်းတို့စိုးရိမ်စရာမသားရစရာကြုံရနိုင်တယ်ဟုညွှန်လိုက်သလိုဖြစ်သွားစေ။ထို့ပြင်နောက်တစ်ချက်ကအချိန်ဆိုသည့်အချက်တိုင်းဖက်တာကြောင့်လည်းဖြစ်ကောင်းဖြစ်လိမ့်မည်။မဂ်ဂိတ်တက်ကတို့စမ်းသပ်ခံကျောင်းသားများမှာအာရုံများနှင့်ဖြစ်တတ်မှုကိုအချိန်တိုင်းကြာမြင့်စွာသို့မဟုတ်နေ့ရက်ကြာမြင့်စွာကြုံရခြင်းတွင်စာရိတ်ကန်ထဲတွင်တိကျခွဲ့နေရသည့်သူတို့ကမူအလွန်ဆုံးမှနာယီအနည်းငယ်ကြာမြတ်သာနေခဲ့ရပြီဖြစ်ပါလိမ့်မည်အခမ်းအနုံပြီးပါပြီနားဆင်မိခဲ့တဲ့အတွက်ယေရှုထူးတင်ရှိပါရခင်ဗျာကုလိုဆောက်လေးတွေကိုနားထောင်ခြင်းနဲ့ဆိုတော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်